အားလုံးမင်္ဂလာပါနော်ဘော်ဒူးယာဟူကြီးကျွန်တော်တို့ကိုပိုင်လုပ်ငန်းကိစ္စရည်နဲ့ပတ်သက်တဲ့အပိုင်းတွေမှာတော့နည်းနည်းအားနေတာတော့တွေ့ရကြနေတဲ့ကက်ကဒဒီဗယ်ကက်ကြနေတယ်တရက်တစိကက်ကြနေတယ်ဒီကက်ကကိုယ်စိတ်က6လန့်ချင်း6ချားချင်းအာတခုခုလောက်ဆောင်စရာရှိတဲ့ကိစ္စတွေကိုကျွန်တော်လောက်ဆောင်ဖို့အတွက်မဝင်မရဲဖြစ်ချင်းအဒီလိုကိစ္စအကြောင်းလုပ်ငန်းကိစ္စတွေမှာနည်းနည်းလေးအားနေတာတော့မျိုးတွေတွေ့ကြုံလာတတ်တယ်ဒဒီဗယ်ဟာမကောင်းတာကိုကိုစားပြုတ်တယ်မကောင်းတာကိုကြီးစိုးတယ်မကောင်းတာကိုတွားပို့တယ်ကောင်းတာလုပ်မယ်ဆိုမဖြစ်လာဘူးမကောင်းတာလုပ်မယ်ဆိုချင်းချင်းဖြစ်လာဆိုတဲ့ပုံစံမျိုးကိုပြသနေခြင်းဖြစ်ပါတယ်။ဒါကြောင့်မလို့လုပ်ငန်းအောင်မြင်လာတဲ့ခါကျရင်အဖြတ်စီးတစ်ခုခုကြုံတွေ့လာတတ်တယ်။ဥပမာဆိုကြပါစို့ဗျာလာမယ့်10လပိုင်းမှာလုပ်ငန်းကတအားငွေဝင်နေဆိုရင်အဖြတ်စီးတစ်ခုခုကြုံတွေ့တယ်။အလောင်းကစားကစားမိမယ်၊ရက်တိတ်စားတောက်မိမယ်၊ပတ်စံရင်းနှီးညှို့နှံမှုမှားတာတွေဖြစ်တတ်တယ်။ဒါကြောင့်မလို့အောင်မြင်လာလေလေအောက်ချိန်မလွတ်နဲ့လို့ပြောချင်တယ်။အဲ့ဒါတော့ဘာလို့ဆိုလိုခြင်းဖြစ်လဲဆိုတော့ဗုဒ္ဓဟူသာသမိ၊ရာဟုသာသမိလုပ်ငန်းကအောင်မြင်လာပြီဆိုရင်အဖြတ်တစ်ခုမို့တစ်ခုဝင်လာတတ်တယ်။အဲ့ဒီအဖြတ်ကိုအကောင်းဆုံးကြော်လွားနိုင်မယ်ဆိုရင်လုပ်ငန်းကိစ္စမှာ perfect ဖြစ်နိုင်မယ်။အဲ့ဒီအဖြတ်ကိုမကြော်လွားနိုင်ဘူးဆိုတော့အောင်မြင်ထားတဲ့အကောင်လုံး off plan ပြုတ်ကျသွားလိမ့်မယ်လို့ကျွန်တော်အနေနဲ့သုံးသပ်ပြီးဟောကြားပေးခြင်းနဲ့နောက်တစ်ခါအလောင်းကစားနဲ့ပတ်သက်ပြီးလောက်ဆောင်နေတဲ့ကျွန်တော်ရဲ့ဗုဒ္ဓဟူသာသမိရာဟုသာသမိတွေရှောင်းပါအလောင်းကစားကိစ္စမှာအကျိုးပေးမှုအမတန်အားနည်းပါတယ်။ပတ်စံငွေကြီးဆုံးရှုံးတာလည်းဖြစ်နိုင်တယ်ကိုယ့်ရဲ့အောင်မြင်မှုကိုကြည့်မြပဲတချို့လူတွေကနေတဲ့စင်ကိုယ်တကူနဲ့တိုက်တာတွေခိုက်တာတွေဒီဥပဒေပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့ပြောဆိုတာတွေတွေ့ကြုံလာတတ်တယ်ဒါကြောင့်မို့အလောင်းကစားနဲ့ပတ်သက်ပြီးလုံချင်ရင်တော့လုံအစစအရာသတိထားပါငွေကြီးဆုံးရှုံးတာလည်းဖြစ်နိုင်တယ်ကိုကိုမလိုလားအဲ့လိုဥမာရဲတိုင်တာမျိုးတွေကြာအဲ့လိုမျိုးသဘောပေါက်တယ်မလားကျွန်တော်ပြောတာအဲ့ဒီကိစ္စတွေနဲ့ပတ်သက်ပြီးတော့အရှုပ်ရှင်းနေရှင်းရတတ်တယ်လို့အဲ့တော့အလောင်းကစားနဲ့ပတ်သက်ပြီးတော့လုံဆောင်နေတဲ့ကျွန်တော်နှလုံးဒီတိုင်းဘောလုံးဝဲတိုင်းတခြားတော့အရာတွေပေါ့နော်ထိုးသားပဲဖြစ်ဖြစ်ပေါ့နော်နည်းနည်းလေးဂယုစိုက်ပါသွားသတိလာသတိနေတိုင်းမှာကိုဘလောက်စားရတယ်ကိုဘလောက်ရတယ်ဆိုတာတိတ်မပြောပါနဲ့သူများကိုမနာလိုပြီးတော့ဟိုတိုက်တာတွေခိုက်တာတွေအဲမလိုလားပဲရှင်းနေရပါဒါလေးကိုလည်းနည်းနည်းပြန်ဆိုင်စီချင်ပါလေအဲငွေကြေးကိစ္စရည်နဲ့ပတ်သက်တဲ့အပိုင်းတွေမှာတော့ကျွန်တော်တို့ဆက်တဲ့လောက်အားကောင်းမှုတွေရရှိနေတဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်လူမျိုးခြားဘာသာခြားရည်နဲ့ပူပေါင်းပြီးလှုပ်ဆောင်တဲ့ကိစ္စတွေမှာအကျိုးမြတ်ကောင်းတွေရရှိလာမယ်နောက်တစ်ခါကျွန်တော်တို့အိမ်ရောက်မှုကားရောက်မှုခြံရောက်မှုငွေပြန်ဖော်ဖို့အတွက်စဉ်းစားထားတဲ့အရာတွေရှိနေမယ်အဲ့ဒါတွေကဒါမဲ့ဆယ်လပိုင်းမှာရောက်ထွက်သွားနိုင်မယ်ဟာငွေလိုလို့အိမ်ရောက်မယ်ဗျာငွေလိုလို့ကားရောက်မယ်ငွေလိုလို့ခြံရောက်မယ်အဲကိုငွေပြန်ဖော်ဖို့အတွက်စဉ်းစားထားတဲ့ကိစ္စတွေဒါမဲ့ဆယ်လပိုင်းမှာငွေပေါ်လာတဲ့ချိန်ဒီအပိုင်းခြားတစ်ခုဖြစ်ပါတယ်။သူ့ရဲ့ကာလတန်ချင်းသူ့ရဲ့ထိုက်တဲ့နဲ့ကျွန်တော်တို့ဒီခချင်းငွေတော့ရမှာပေါ့နော်။လိုရာထက်တော့ပုံမူပြီးတော့မရနိုင်ဘူး။အကုန်လုံးကစာတက်နေတာနော်။တထောင်တန်တန်နဲ့အိမ်ကိုတော့ဘယ်သူမှ900နဲ့ပေးမွဲလို့တထောင်တန်တဲ့အိမ်ကိုဘယ်သူမှလည်း1500နဲ့ပေးဝယ်မှာတော့မဟုတ်ဘူးပေါ့။တိုးသူဆန်တန်ရုံတော့ယူကြပါဗျာ။ဒါဆိုရင်ပစ္စည်းတွေရောင်းထွက်သွားနိုင်မယ်။အဓိကပြောချင်တာအိမ်တို့ကားတို့ခြံတို့ငွေပြဖော်ဖို့တဲ့ငွေကြီးကျက်သေးနေတဲ့ခါမှာဒီအိမ်လေးဖော်ပြီးအတူလုပ်ချင်တယ်ဒီအိမ်လေးဖော်ပြီးအကျွေးဆက်ချင်တယ်ဒါလေးလုပ်ပြီးတော့တခြားအပွဲချင်တယ်ဆိုတဲ့လူတွေအတွက်ကံကောင်းခြင်းတွေရရှိလာမယ်လို့ပြောချင်ဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီဗုဒ္ဓဟူသာသမိရာဟုသာသမိတွေလာမဲ့ဆယ်လပိုင်းမှာကျမကြီးကိစ္စရည်နဲ့ပတ်သက်ပြီးတော့ဟောကြားပေးချင်ပါတယ်ကျမကြီးဘိုင်းတွေမှာတော့ကျွန်တော်အစာရင်သမားတွေနည်းနည်းလေးဂရုစိုက်ပါအစာရင်ရှိနေတဲ့လူတွေနည်းနည်းဂရုစိုက်ပါအစာတောက်ပြတ်တာမျိုးတွေတွေ့ကြုံလာတတ်တယ်အစာတောက်ကဘယ်လိုအချိန်မှာပြတ်လဲဆိုအေးအေးပြတ်တဲ့အချိန်မှာအစာတောက်ပြတ်တာမျိုးเนาะအဲပြီးတော့ကျွန်တော်တို့နေထိုင်မကောင်းဖြစ်တဲ့အခါမှာအစာတောက်ပြတ်တာမျိုးတွေဖြစ်တတ်တယ်เนาะကိုယ်ခံအားနဲ့တဲ့ဒါကြောင့်မလို့ကျွန်တော်ဘောရူသာသမိရာဟုသာသမိတွေယောဂဖြစ်မြန်တယ်အပြင်မှာသူများတွေတုတ်ကွေးဖြစ်တယ်ဆိုကိုယ်တုတ်ကွေးကူးတယ်အပြင်မှာနှာသီးချောင်းဆိုကိုယ်ကူးတယ်အဲ့တော့ကိုယ်ခံအားကောင်းအောင်ကိုကိုငွေကြပါကိုခါအကောင်ဆိုတော့မကြုတ်တောက်မယ်နွားနုတောက်မယ်စသဖြင့်ပေါ့နော်ဒါမှမဟုတ်လို့ရှိရင်လည်းဟိုမှာဆေးကျူတောက်ထားမယ်ကိုခါအားနေပါတယ်အဲ့တော့ဘာယောဂဖြစ်မလဲဆိုတော့မပြောတတ်ဘူးကိုရဲ့နီးစပ်ရာယောဂဖြစ်တတ်တယ်ဘေးနားကတုတ်ကွေးဖြစ်ရင်ကြံတဲ့လူရင်မကူကိုရင်ကူးတယ်တခြားလူတယောက်ကနှာစီးတွေချောင်းဆိုးတယ်ကြံတဲ့လူမစည်းဘူးကိုရင်စီးတာမျိုးပေါ့နော်အဲ့တော့ကိုရဲ့ကိုခါအကောင်ပြုစုနေထိုင်ကြင်ကြံသုံးသပ်ပါလို့ဟောကြားပေးချင်ပါတယ်ဒါကကျွန်တော်ဗုဒ္ဓဟူသာသမိရာဟုသာသမိတွေရဲ့အခြေအကျိစရည်နဲ့ပတ်သက်ပြီးဟောကြားပေးချင်ပါတယ်။ဗုဒ္ဓဟူသာသမိရာဟုသာသမိတွေရဲ့အခြေအကျိစရည်နဲ့ပတ်သက်ပြီးကံကောင်းခြင်းတွေယူဆောင်လာမယ့်အခြေအနေအပိုင်းခြားတစ်ခုဖြစ်ပါတယ်။အိမ်တော်ရင်းနဲ့ပါအခုဝါကျုပ်ပြီလေနော်။ဝါကျုပ်ပြီဆိုယူကြမှာပေါ့နော်။အဲ့လိုမိသားဖသားပြီးပြီးတောင်းရတာမျိုးအိမ်တော်ရဲ့သားကိစ္စရည်နဲ့ပတ်သက်ပြီးတော့ကြိုးစားတာမျိုးတိုင်ပင်တာမျိုးတွေအမှန်တန်အားကောင်းပါတယ်။ဒါကြောင့်မို့ဆယ်လပိုင်းမှာကျွန်တော်တို့မင်္ဂလာဆောင်တဲ့လူတွေများတော့အဖြစ်ကဗုဒ္ဓဟူသာသမိရာဟုသာသမိတွေဖြစ်နိုင်ပါတယ်။ဒါကြောင့်တော့ဗုဒ္ဓဟူသာသမိတွေတယောက်နဲ့တယောက်ယူမယ်နားဖောက်မယ်လူကြီးပြောမယ်တောင်းရလက်ထပ်မယ်ဆိုတဲ့ကိစ္စတွေလှုပ်ဆောင်မှုအတွက်ကျွန်တော်အနေနဲ့တိုက်တွန်းချင်ပါတယ်။လှုပ်လဲလှုပ်ဆောင်သင့်ပါတယ်။နော်။နောက်တစ်ခါကျွန်တော်တို့ဗုဒ္ဓဟူသာသမိရာဟုသာသမိတွေကိုချစ်သူနဲ့ဟိုမှာပေါ့သတင်းကျုပ်ခရီးသွားမယ်လို့စသဖြင့်ပေါ့နော်ဒီလိုတွေးခေါ်ထားတဲ့ကိစ္စတွေကြံစည်ထားတဲ့ကိစ္စတွေကိုရဲ့ချစ်သူနဲ့ပူးပေါင်းပြီးတော့ပေါ့နော်ကျွန်တော်လှုပ်ဆောင်မှုတောင်းထားတဲ့ကိစ္စတချို့တွေမှာအောင်မြင်မှုကောင်းနေရရှိလာမယ်လှုပ်ဖြစ်သွားမယ်လောက်ပြဖို့အတွက်လည်းကံတရားကလည်းကိုယ်ကိုအားပေးနိုင်မယ်အခြေအနေပိုင်းခြားတစ်ခုဖြစ်တဲ့တော့အခြေအနေကိစ္စတွေမှာကံကောင်းနေလို့
ဟောချင်ပါလေအိမ်တော်ကြီးကိစ္စတွေမှာတော့ကြာနေတဲ့ကက်ကတဖူးကက်သူတလူငါသမီးဖြစ်တယ်အိမ်ပါလေသူတလူငါသမီးဆိုသူလဲဆရာငါလဲဆရာအိမ်မှာတပည့်ဝင်မရှိတာနော်အိမ်မှာတပည့်မရှိဘူးအကုန်ဆရာများပြီးတားသေးတာပေါ့နော်တော့အိမ်မှာတပည့်မရှိဘူးသူလဲသူမလို့ငါလဲငါမလို့အိမ်မှာဒါကြောင့်မလို့အိမ်တွင်းကိစ္စတွေနဲ့ပတ်သက်ပြီးတော့နည်းနည်းလေးမငြိမ်မသက်ဖြစ်တာမျိုးစူပူတာမျိုးအဲအိမ်ကိစ္စတွေနဲ့ပတ်သက်တဲ့အပိုင်းတွေမှာတော့နည်းနည်းစိတ်ရှုပ်တာမျိုးတွေနဲ့ပတ်သက်ပြီးတွေ့ကြုံလာမယ်။ပတ်ဝန်းကျင်နဲ့ကိုယ်နဲ့ကြားထဲမှာအမြင်မကြည်လင်တာမျိုးတွေဖြစ်တတ်တယ်။ပတ်ဝန်းကျင်ဆိုတာကိုယ့်ရဲ့အိမ်ဒီနာချင်းတွေနဲ့ကိုယ့်ရဲ့မိတ်ဆွေအပေါင်းအသင်းတွေနဲ့ကိုယ့်ဘောအမြင်မကြည်လင်တာမျိုးတွေကိုယ့်ရဲ့မစင်စားမစင်ချင်မနဲ့လုံလိုက်တဲ့လုပ်ရက်တွေမှာတခြားလူတူတူယောက်ကိုထိခိုက်သွားတာမျိုးတွေနဲ့ပတ်သက်ပြီးတော့တွေ့ကြုံလာမယ်အခြေအနေအပိုင်းခြားတစ်ခုဖြစ်တယ်လို့ကျွန်တော်အနေနဲ့သုံးသပ်ပြီးတော့ဟောကြားပေးခြင်းနဲ့ဒါကြောင့်အိမ်တော်ကြီးကိစ္စတွေမှာတော့နည်းနည်းအိမ်တွင်းကြီးနဲ့ပတ်သက်တာနော်အိမ်ဒီနာချင်းတွေနဲ့ပတ်သက်တဲ့အပိုင်းတွေမိတ်ဆွေပေါင်းသင်းတွေနဲ့ပတ်သက်တဲ့အပိုင်းတွေမှာကိုယ့်ဘက်မှာဘလောက်ပဲဖန်ဖန်တို့ရဲ့ထင်မြင်ချက်တွေနဲ့ကိုယ့်ရဲ့ထင်မြင်ချက်တွေနဲ့အဆင်မပြေဖြစ်တဲ့အခါမှာတယောက်နဲ့တယောက်အငြင်းပွားမှုတွေအဆင်မပြေမှုတွေငြင်းကုန်မှုတွေမကြခရဆိုလို့ဖြစ်ရတတ်ပါတယ်လို့နော်ဒါကြောင့်မလို့မိသားစုချင်းချင်းညှိနှိုင်းမယ်ပြောဆိုမယ်ဆိုဆဲလာပိုင်မှာမညှိနှိုင်းနဲ့တသက်လုံးညှိနှိုင်းလို့မရဘူးနော်ညှိနှိုင်းလို့မရတဲ့အပြင်ရန်ဖြစ်စကားများတာပဲဖတ်တင်လိုက်ကိုယ့်ရဲ့သားသမီးကိုပြောမယ်ကိုယ့်ယောက်ျားကိုပြောမယ်ကိုယ့်အမေဖေကိုပြောမယ်ကိုယ့်ယောက်ခမောက်ကိုပြောမယ်အဲ့ကိစ္စတွေဆဲလာပိုင်မှာတတ်နိုင်ဆုံးရှောင်ဗျာအကောအကောင်ပြောရမယ်လေသူတို့အစိုးထင်ရင်ချင်နေတာမျိုးကို့အရာမသွင်းဘူးပေါ့ဗျာကျွန်တော်ပြောချင်တာသဘောပေါက်ကိုကစေတနာနဲ့ပြောတယ်ဥမာအမေရင်ဆေးတောက်လိုက်ပါဦးအမေကဒီယောဂဖြစ်လို့နေရငါးထက်တိလို့တာငါအနေငါးထက်တက်လို့တာစားဖြစ်ဒီလိုမျိုးစပြီးတော့ဒူနောင်ပလေးရအောင်ဆိုတော့အဲ့တော့ဘာမှမပြောနဲ့အစကားနဲ့ရန်စဲပေါ့နော်စကားနဲ့ရန်စဲတယ်အိမ်တော်ရโอเคဝန်ထမ်းတွေတော့ဆက်သွားဝန်ထမ်းတွေလောကကိစ္စတွေနဲ့ပတ်သက်ပြီးခကြီးသွားရတယ်လုံငါကိစ္စရည်ပတ်သက်ပြီးခကြီးသွားတော့ဥမာမေးနေတဲ့နိုင်ငံသားရဲ့ချားတွေနဲ့ပတ်သက်ပြီးသတင်းစကားကောင်းတွေအဆက်အသွယ်ကောင်းတွေအခုကြီးထောက်ပံ့မှုကောင်းတွေအရန်အားကောင်းနေတဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်တယ်ဆယ်လားဘာဟာကိုယ့်အတွက်နိုင်ငံသားသွားဖို့အတွက်ခဏစူးစမ်းထားတဲ့ဝန်ထမ်းတွေရှိရဆိုလို့ရှိရင်ကောင်းမွန်သောအချိန်ဒီအပိုင်းခြားတစ်ခုကိုရောက်ရှိလာမယ့်အပိုင်းခြားတစ်ခုလည်းဖြစ်ပါတယ်နောက်တစ်ခါလုံငါကိစ္စရည်ပတ်သက်ပြီးတော့ကိုယ့်ရဲ့အထက်လူကြီးတွေရဲ့အကြံပေးမှုတွေကိုယ့်ရဲ့အထက်လူကြီးတွေရဲ့အဆုံးမဩဝါဒတွေကိုနားခံပြီးလှုပ်ဆောင်မယ်ဆိုပုံမူပြီးတော့အားကောင်းနေတဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်နောက်တစ်ခါလင်းဟင်းလေဟာနေတဲ့နေရာကိုဝင်ပြီးထမ်းဆောင်ရတယ်။ဟိုမှာကိုယ့်ထက်မြင့်နေတဲ့ position တွေမှာလူမရှိလို့သူ့ရဲ့လောက်တာဝန်ကိုပြီးထမ်းပေးရတာမျိုးတွေ။တခြားလူတူတူယောက်ရဲ့အလောက်တာဝန်တခြားလူတူတူယောက်ရဲ့လှုပ်ဆောင်ရမယ့်အရာတွေကသူတို့မရှိလို့ကိုယ့်အနေနဲ့ဝင်ရောက်ပြီးတော့အကူအညီပေးရတာမျိုးတွေလုပ်ပေးရတာမျိုးတွေနဲ့ပတ်သက်ပြီးတွေ့ကြုံလာရတယ်။အဲ့ဒီတစ်ချက်ကြောင့်မကြတော့တဲ့အခြေအနေအပိုင်းခြားတစ်ခုမှာယာတူတူတာလဆာတူတာတွေ့ကြုံလာနိုင်တယ်။နော်အဲ့တော့ကျွန်တော်ခဏတော့အဲ့လိုမျိုးဝင်ရောက်ပြီးတော့သူများလုပ်ငန်းကိစ္စတွေမှာသူများမရှိလို့ဝင်ကူညီပေးရတာဝင်လုပ်ပေးရတာမကြောက်ဘူးအဲ့လိုလုပ်ပေးပြီးွားတာလေတလားလှနေကြခင်ဗျာယာတူတူနေတယ်အဲ့လိုမျိုးကိန်းကနန်းမပေါ်လာရင်တော့ယာတူတူကိန်းလာတာတူကိန်းမရှိဘူးပေါ့အဲ့လိုကိန်းကနန်းတွေပေါ်ပေါက်လာပြီးနမိတ်ဖြစ်ပေါ်လာပြီးဆိုရင်တော့ကျင်းနေတလားနှစ်လားနေကြယာတူတူတို့မတို့လာစားတော့မယ်တို့ရည်လည်းကျွန်တော်မမင်းနဲ့မုံလေးပါလည်းကျွရောအဲ့တော့ကျွန်တော်တို့ကျွန်တော်ဒီသားသမီးတွေလည်းဆက်ပါကျွန်တော်ဒီသားသမီးတွေကိုယ်ပိုင်လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးတော့အောင်မြင်မှုကောင်းတွေရရှိလာမယ့်အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါလေ။အလုပ်တစ်အကင်တစ်တွေတိုးချဲ့ပြီးတော့လှုပ်ဆောင်ဖို့အတွက်ခွင့်လန်းကောင်းတွေရရှိလာမယ့်အချိန်ဒီပိုင်းခြားတစ်ခုဖြစ်လို့လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးတွေးခေါ်ကြံစထားတဲ့အရာတွေလည်းတကယ်တမ်းလုပ်ဖြစ်တော်မူတဲ့ကျွန်တော်ကန့်တရားအဖြစ်ကိုယ်ပေါ်အများကြီးထောက်ကူပြုနေတဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါလေ။နောက်တစ်ခါလုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးခရီးသွားဖို့အတွက်နိုင်ငံရေးချားနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကုန်ပူတဲ့ရောင်းဝယ်မှုအတွက်လုံဆောင်တဲ့ကိစ္စတွေအောင်မြင်တယ်။ကုန်ပစ္စည်းတွေနဲ့ပတ်သက်ပြီးရောင်းဝယ်ဖောက်ခါမဲ့ကုန်တယ်တွေအတွက်ကလည်းကျွန်တော်တို့အောင်မြင်မှုကောင်းတွေရရှိလာမယ့်အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်ပေါ့နော်။ဒါကြောင့်မလို့ကျွန်တော်ကိုယ်ပိုင်လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးအကျိုးကျေးဇူးကောင်းမွန်သောဖြစ်ထွန်းမှုတွေအောင်မြင်မှုကောင်းတွေလာမဲ့ဆယ်လပိုင်းတွေမှာတွေ့ကြုံလာမယ့်အချိန်ဒီပိုင်းခြားတစ်ခုဖြစ်လို့ငွေကြေးကိစ္စတွေနဲ့ပတ်သက်တဲ့အပိုင်းမှာလည်းမထင်မှတ်ထားတဲ့ငွေဝင်မှုမျိုးတွေပေါ့နော်။ဟိုခါတိုင်းလာနေတဲ့ကျွန်တော်ကိုယ့်ရဲ့ဒီငွေဝင်မှုမျိုးတွေအားကောင်းလာတတ်တယ်လက်ရွှေနေတတ်တယ်ငွေကြေးအားကောင်းနေတတ်တယ်အတုံးဆွဲလေးတော့ရှော့ပါတော့အဲ့တော့ငွေရတစ်ဖက်ကဝင်တစ်ဖက်ကတုံးတာတော့မလုပ်နဲ့ပါတော့ငွေကြေးစားပွင့်ပါတယ်ငွေကြေးအားဖြင့်ကန်ကောင်းပါတယ်ဒါကြောင့်မလို့ကျွန်တော်တို့ငွေကြေးကိစ္စတွေနဲ့ပတ်သက်ပြီးတော့ပူပင်စရာမလိုတော့ပူပင်စရာမလိုတော့ဆိုတော့သူ့ဦးနဲ့သူ့ဆန်တော့တုံးဆွဲပေါ့ဗျာနော်ဟိုဝေဒါသသိန်း300 300သိန်းဆိုရင်တော့ကျွန်တော်လည်းမပြောတတ်ဘူးနော်အဲ့တော့ဆိုတော့တုံးတော့ကိစ္စတွေဆိုငွေကြေးကိစ္စသိစိတ်ပူစရာမလိုပါဘူးတို့ဒီကြာပြေးသားသမီးတွေသူ့ဟာသူငွေကြေးကိစ္စနဲ့ပတ်သက်ပြီးတော့အထောက်ပံ့ကောင်းနေအကူအညီကောင်းနေအဆက်အသွယ်ကောင်းနေစတဲ့ဖြစ်ပေါ့နော်ဒီလိုမျိုးတွေတွေ့ကြုံလာမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်တယ်။ကျမကြီးမှာတော့ကျွန်တော်ကြာပြေးသားသမီးကိုကျွန်တော်နည်းနည်းတော့ပြောချင်တယ်။ကျမကြီးတွေအားနေပါတယ်နော်
ကြောက်ရွံ့မလို့အားနေတယ်လဲလို့ပြောမယ်နေထိုင်မကောင်းဖြစ်တာမျိုးတွေစိတ်ယုံစိတ်ကံတက်ရတာမျိုးတွေအထိဖြစ်ပေါ်လာနိုင်ပါတယ်ဒါကြောင့်မလို့ကြောက်ရွံ့ကိစ္စတွေမှာတော့နည်းနည်းလေးအားနေတာသွားတွေ့ရပါတယ်အဓိကကျွန်တော်ပြောချင်တာတော့စိတ်တက်ကြတာတွေစိတ်ပင်ပန်းတယ်တိတ်မလုပ်ပါနဲ့စိတ်တက်ကြတာတွေစိတ်ပင်ပန်းနေရင်နောက်မှာမလိုလားတဲ့ကျမ်းမာရေးတွေလိုက်လာနိုင်ပါတယ်ဒါကြောင့်အမြဲတမ်းကိုယ့်ရဲ့စိတ်ပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့ကျန်းမာနေအောင်ချမ်းသာနေအောင်နေထိုင်မှုအတွက်လိုအပ်တဲ့စိတ်ညစ်စရာတွေစိတ်ရှုပ်စရာတွေတိတ်မတွေးပါနဲ့စိတ်ညစ်စရာစိတ်ရှုပ်စရာတွေအမြဲတမ်းများလာပြီဆိုရင်မကြခင်အချိန်အသေးမှာကျမ်းမာရေးညံ့တော့မယ်ဆိုတာကိုယ့်ကိုယ်သတိပြုမိလိုက်ပါအမဘာဝတဲ့ဒီနေ့ဒီမှာအရန်စိတ်ညစ်ရတယ်ဆဲစိတ်ရှုပ်ရတယ်အရန်ပြဿနာတွေတက်တယ်ဆိုလို့ရှိရင်နောက်တစ်ရက်နှစ်ရက်ဆိုကျွန်မနေထိုင်မကောင်းဖြစ်ပြီအဲ့တော့နေထိုင်မကောင်းဖြစ်ပြီဆိုရင်တော့တောင်းတောင်းနေထိုင်မကောင်းဖြစ်မှာမဟုတ်ဘူးเนาะအဲ့တော့စိတ်ယုံစိတ်ကန့်စိတ်ကုသတဲ့အထိပါရောက်သွားနိုင်တယ်ဒါကြောင့်မလို့စိတ်ထောင်းရင်ကိုကြည့်ကိုယ့်ရဲ့စိတ်ကိုကြမ်းကြမ်းမာမာထားဖို့အတွက်အရေးကြီးတယ်အဲ့တော့ကြမ်းမာရေးကောင်းခြင်းစိတ်ချမ်းသာအောင်လေးတစ်နေ့၁၀ခါလောက်ကြီးစိစိရရရည်များနေတော့ယောဂ PCU အဲ့ဒီဆဲလာပိုင်းတက်လာလုံးဘာမှလောက်မှာမဟုတ်ဘူးเนาะအဲ့တော့ကိုယ့်ရဲ့ချက်မှရည်တည်တာအဓိကကိုယ့်ရဲ့စိတ်တည်တာအဓိကစိတ်တက်တိတ်မကြနဲ့စိတ်မရှုပ်နဲ့အဲဒါဆိုလို့ရှိရင်ချက်မှရအားကောင်းတယ်အဲ့စိတ်ကြမှုစိတ်ရှုပ်မှုအတော့မှာမလိုလားအဲ့ပြဿနာတွေပြဿနာဆိုတာဒီချက်မှရနဲ့ပတ်သက်ပြီးအားနည်းမှုတွေဖြစ်ပေါ်လာတယ်ဒါလေးကိုတော့ဘယ်လိုဆိုင်ဖို့လိုပါလိမ့်မယ်အနောက်ကအခြေရေးကိစ္စအခြေအကျိစားတွေမှာတော့ကျရာပရိသသမိတွေကဘူဘူဘောက်ဘောက်ဒုန်းလျောက်ပဲเนาะဘူဘူဘောက်ဒုန်းလျောက်ဆိုတာဘယ်လိုပြောအောင်မလဲ तू ကလည်း तू လောက်ကိုကလည်းကိုလောက်ပဲเนาะ तू ကကိုဘောတည်တည်တည်ကိုက तू ဘောတည်တည်ပြတ်တည်ပဲတယောက်နဲ့တယောက်မန်မာနာတွေအပြိုင်ဆိုင်ဖြစ်နေတဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်တယ်အဲချစ်စိတ်ကျင်နာစိတ်တွေအဲပျောက်ဆုံးသွားပြီးတော့တယောက်နဲ့တယောက်အပြစ်တင်မှုတွေများနေတဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်တယ်ဒါကြောင့်မလို့ဖြတ်တန်းမဲ့ကျရာပရိဒီတလတာအခြေအကျိစားမှာတော့ပြဿနာတွေနဲ့ရင်ဆိုင်ပြီးတော့ကျွန်တော်ဖြတ်တန်းနေရမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်တယ်။တယောက်နဲ့တယောက်ချစ်ခင်တဲ့စိတ်၊ကျင်နာတဲ့စိတ်၊ယူရတဲ့စိတ်တွေနည်းနည်းလေးအားနည်းနေပြီးတော့တယောက်နဲ့တယောက်အပြစ်တင်အပြစ်မြင်တန်တရားဝင်တဲ့အခြေအနေပိုင်းခြားတစ်ခုကိုပြောင်းလဲလာမယ့်အခြေအနေဖြစ်ပါတယ်။ဒါကြောင့်မလို့အဆအဆရရကျွန်တော်တို့ပြင်ဆင်ဂယုစဖို့အတွက်လိုအပ်ပါတယ်။ကိုတကယ်ယူမဲ့ယောက်ျားကိုတကယ်ယူမဲ့မိန်းမဖြစ်တဲ့ဆိုရင်ဒီလိုအခြေအနေမျိုးမှာအမှန်တန်သတိထားမယ်။ဖြစ်နိုင်တယ်ဆိုကိုယ့်ဘက်ကအရင်ရှော့ပေးတာပုံမှန်ပြီးတော့ကောင်းမယ်လေ။အဲတူတင်ကိုတင်းဆိုရင်တော့ဆဲလာပိုင်းမှာတခါတည်းပြတ်သွားနိုင်ပါတယ်လို့ကျွန်တော်နေနဲ့သုံးသပ်ပြီးဟောကြားပေးချင်ပါတယ်တင်းလုံးနဲ့ဂျိုးပြတ်ဖို့အတွက်အမှန်တန်နီးစက်တဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်တဲ့တော့ကျွန်တော်ကျရာပရိသတ်သူကြီးတိတ်မတင်းပါနဲ့ရှော့တန်ရှော့ပါကိုတကယ်ယူမယ်ဆိုရင်ပေါ့ဗျာတကယ်မယူဘဲအပြော်ထားမယ်ဆိုရင်တော့အက်ရှူလိုက်ပေါ့တကယ်ယူမဲ့ယောက်ျားတကယ်ယူမဲ့မိန်းမဆိုရင်ဆဲလာပိုင်းတလတာပါကျွန်တော်ပြောလို့လို့နည်းနည်းလေးအနုနာခံပေးပါနည်းနည်းလေးကြီးခံပေးပါကိုမှားပြီဖြစ်စေကိုမှန်ပြီဖြစ်စေနည်းနည်းလေးရှော့ပေးလိုက်ပါမန္တလေးနည်းနည်းသွားထားမယ်နည်းနည်းလေးသွားတင်းတာနဲ့ပြတ်သွားမယ်เนาะโอเคအဲကျွန်တော်တို့လာမယ့်အဲဒီအိမ်တော်ကြီးကိစ္စပေါ့เนาะအဲအိမ်တော်ကြီးကိစ္စတွေမှာတော့တာသမီးကြောင့်နည်းနည်းလေးစိတ်အနှောက်အယှက်ကြုံတွေ့လာတတ်တယ်ကျွန်တော်ပြီးတာသမီးတွေเนาะအာတာသမီးကြောင့်စိတ်အနှောက်အယှက်ကြုံတွေ့လာတတ်တယ်ကိုတာသမီးဥမာနေထိုင်မကောင်းဖြစ်တာပဲဖြစ်ဖြစ်တာသမီးငယ်တယ်ဆိုရင်တော့ပို့ပြီးတော့ခရူးစားရမှာပေါ့ဗျာအော်တာသမီးငယ်မွေးကင်းစကလေးတစ်နှစ်နှစ်နှစ်ဒီလိုတာသမီးကြီးရှိရဆိုရင်တော့သူတို့နေထိုင်မကောင်းဖြစ်လို့ကိုကအေးအေးပြတ်တယ်ပြုတ်စုရတယ်စတဲ့ပြေပေါ့နော်ဒီလိုမျိုးတွေတွေးကြုံလာမဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်ဒါကြောင့်မို့တာသမီးကြောင့်ပူပန်းတတ်တယ်တာသမီးကြောင့်စိတ်ညစ်ရတတ်တယ်ဆိုတဲ့အချိန်ဒီပိုင်းခြားတစ်ခုကျွန်တော်ပြီးတာသမီးကြီးကြုံတွေ့လာမဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်နောက်တစ်ခါဒီကိုရဲ့အိမ်တော်ကြီးကိစ္စကြားထဲမှာမလိုလားတဲ့နှစ်ဖက်မိဘတွေရဲ့ပြောဆိုမှုတွေကြုံတွေ့လာတတ်တယ်နေယောက်ျားကဘလို့နေမိဘကဘလို့အစောရအိမ်တော်ကြီးကိစ္စထဲမှာမလိုလားတဲ့ကိုရောက်ကတိရောက်ကဖကိုရဲ့အမေအဖေတွေရဲ့ဝင်ရောက်ပြောဆိုမှုတွေကြောင့်လင်မယားနှစ်ယောက်ကြားထဲမှာနားလည်မှုတဘောထားချင်းကိုလွှဲလာတယ်ဖြစ်ပေါ်တတ်တယ်သူ့ဘက်အတိုင်းဝိုင်းကိုဘက်အတိုင်းဝိုင်းကြားထဲမှာအဆင်မပြေဖြစ်တာမျိုးတွေပေါ့ဗျာနော်အဲ့ဒီမှာမှကိုယူထားတဲ့ယောက်ျားကိုယူထားတဲ့မိန်းမကမိသားစုကိုချစ်နေမယ်ဆွေမျိုးကိုချစ်နေမယ်ဆိုရင်တော့အိမ်တော်ကြီးကဘလုံးမအဆင်ပြေလာနိုင်မှာမဟုတ်ဘူးနော်တချို့ရှိပါတယ်တချို့မိန်းမတွေတချို့ယောက်ျားတွေအမေမအမေအဖေမအဖေမိသားစုမှာမိသားစုဆိုတဲ့လူမျိုးတွေဆိုရင်တော့လာမယ့်ကျွန်တော်တို့ဆယ်လာပိုင်းတက်လာတာမှာတော့အိမ်တော်ကြီးကခံကောင်းမှုအမှန်အမ်းအားနည်းတတ်ပါလေ။နော်။ Okay ပါ။နောက်ဆုံးကြံရှိတဲ့ကျွန်တော်တို့ရဲ့ကျွန်တော်ပြီးသားသမီးတွေရဲ့ဝန်ထမ်းနဲ့ပတ်သက်ပြီးတော့ဖြစ်ပါလေ။ဝန်ထမ်းပိုင်းနဲ့ပတ်သက်ပြီးပြောချင်တာတော့ကို့အကျိုးကျေးဇူးမဟုတ်ဘဲနဲ့သူများအကျိုးကျေးဇူးတွေနဲ့အချိန်ကုန်နေတတ်တယ်။သူများကိစ္စတွေကူညီပေးရတတ်တယ်နော်။ကို့အလုပ်ကိစ္စမဟုတ်ဘဲနဲ့သူများကိစ္စတွေလူမှုတခြားလူမှုရေးကိစ္စတွေကို့လူမှုရေးကိစ္စမဟုတ်သူများလူမှုရေးကိစ္စသူများလုပ်ငန်းကိစ္စအသူများပြတ်တလားသူများရှုပ်ချင်းသူများကိစ္စတွေနဲ့အချိန်ကုန်နေပြီးတော့တကယ်တမ်းကိုယ့်ရဲ့လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးဘာပြီးပြောက်လဲပြောရင်ဘာမှမပြီးပြောက်ဘူးဆိုတော့အတ္တနဲ့ပရမှာပရအမတန်များနေတဲ့အချိန်ဒီပိုင်းခြားကိုဆုလို့ခြင်းဖြစ်ပါတယ်
ကိုယ်အတွက်ကိုဖို့လုံးလုံးတာနေပြီးတော့တခြားလူအတွက်တခြားလူဖို့အလုံးလုံးနေရတာများတယ်လို့ဆိုလိုခြင်းဖြစ်ပါတယ်။ဒါကြောင့်အတ္တနဲ့ပရမှာဝန်ထမ်းနေရပရကိုပရဆိုတော့ပရလောကပြောတာမဟုတ်เนาะအများအတွက်လုံးလုံးရတာဆိုလိုခြင်းဖြစ်တယ်ပေါ့နော်။အဲ့တော့အဲ့ဒါတွေအမှန်တရားအားနေတဲ့အချိန်ကြီးပိုင်းခြားတစ်ခုဖြစ်ပါတယ်။တခါလေကြရင်လုံငန်းကိစ္စအိမ်နဲ့ပတ်သက်ပြီးစိတ်ပင်ပန်းတာမျိုးတွေစိတ်သက်ကြတာမျိုးတွေเนาะကြုံတွေ့လာမဲ့အချိန်ကြီးပိုင်းခြားတစ်ခုဖြစ်ပါတယ်။အလုတ်ချိန်နောက်ကြတာမျိုးတွေစားပြည့်အလုတ်ဖိစီးမှုတန်တွေနည်းနည်းလေးကျွန်တော်တို့တွေ့ကြုံလာမဲ့အချိန်ကြီးပိုင်းခြားတစ်ခုဖြစ်ပါတယ်။အကြံတဲ့အပိုင်းတွေမှာတော့ထိုက်တဲ့လောက်အားကောင်းမှုဖြစ်ပါတယ်။ခုကိစ္စမဟုတ်ဘဲသူများကိစ္စတွေမှာအချိန်ကောင်းတတ်တယ်လုပ်ငန်းဖိစီးတတ်တယ်လုပ်ငန်းနောက်ကျတတ်တယ်ဒီလိုမျိုးတွေတော့အနေချင်းတွေ့ကြုံလာတယ်အဲ့တော့ကျွန်တော်တို့တောက်ကြသားသမီးတွေဆက်ပါတောက်ကြနေကိုပိုင်လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးတော့အခုညီထောက်ပံ့ကောင်းတဲ့ဆက်သွယ်ကောင်းတဲ့ရရှိလာမယ့်အချိန်တွေပိုင်းခြားတစ်ခုဖြစ်ပါတယ်။စာချုပ်စာတမ်းကိစ္စရုပ်ကလာကိစ္စတွေနဲ့ပတ်သက်ပြီးခက်ခဲနေတဲ့အပိုင်းတွေအစဉ်ပြေလာပါလိမ့်မယ်။နော်။အာစာရွက်စာတမ်းကိစ္စတို့မှာစာချုပ်စာတမ်းကိစ္စဆိုင်စာချုပ်ချုပ်မယ်စသဖြင့်တခြားသောလုပ်ငန်းစာချုပ်ချုပ်မယ်ဒီအတွက်နှောင့်လေးကြံ့ကြံ့လာတဲ့အကုန်လုံးပြန်လည်ပြီးတော့အစဉ်ပြေလာမယ့်အချိန်တွေပိုင်းခြားတစ်ခုဖြစ်တယ်။လုံငန်းကိစ္စအရင်နဲ့ပတ်သက်တဲ့အခါမှာအားကျုံးမှန်တဲ့အလုပ်လုပ်ဖို့လိုအပ်တယ်။မလျှော့တော့ဇွဲလုံးလာနေနဲ့မလျှော့တော့ကိုယ့်ရဲ့အာခေါ်အားတွေနဲ့လှုပ်ဆောင်မယ်ဆိုလို့ရှိရင်တောက်ကြသားသမီးတွေကိုလိုအပ်ခရီးကိုအချိန်မြဲမြဲရောက်ရှိမှာဖြစ်ပါတယ်။တို့တော့လုပ်ငန်းလုပ်နေရင်တခြားမလိုလားတဲ့စိတ်လေမှုတွေစိတ်မပမှုတွေကကိုယ့်ရဲ့လုပ်ငန်းနဲ့ပတ်သက်ပြီးထိခိုက်လာနိုင်တဲ့အတွက်ကြောင့်တောက်ကြသားသမီးတွေဆယ်လပိုင်းမှာတကယ်အောင်မြင်ခြင်းတကယ်လို့မဟုတ်ဖြစ်ပါမယ်။နော်။အဲ့တော့ကိုယ့်ရဲ့စူးစမ်းအားထုတ်မှုမပါဘဲနဲ့ကံတရားအဖြစ်အားကောင်းနေတာမျိုးတော့မဟုတ်ဘူး။နော်ကဲအရင်ကိုလုံးမလုံးပဲချမ်းသာတယ်ဆိုတော့ကံမျိုးတော့ရှိမနေဘူးဒါကြောင့်လို့ကိုအားထုတ်ရင်အားထုတ်တလောက်ကိုစူးစမ်းရင်စူးစမ်းတလောက်အဲ့ဒီအသီးပွင့်ကြီးခံစားရမယ့်အချိန်ကြီးပိုင်းခြားတစ်ခုဖြစ်တယ်လို့ကျွန်တော်နေနဲ့တောင်းတပြီးဟောကြားပေးရှင်တယ်ဒါကြောင့်တောက်ကြသားသမီးကြီးကံဆိုးလာကောင်းလာပြောရင်ကိုယ့်ရဲ့ကံကောင်းခြင်းကိုယ့်ရဲ့ကံဆိုးခြင်းဟာကိုယ့်ရဲ့လှုပ်ဆောင်ချက်တွေနဲ့မူတည်တယ်ဒါကြောင့်လို့လှုပ်ဆောင်တဲ့အခါမှာသတိဝိရိယနဲ့လှုပ်ဆောင်ပါတည်တည်တတ်တ်လှုပ်ဆောင်ပါစိစနဲ့ရှိရှိလှုပ်ဆောင်ပါနောက်တစ်ခါလုပ်ငန်းကိစ္စရည်နဲ့ပတ်သက်ပြီးအဆက်အသွယ်ကောင်းတွေရရှိလာနိုင်တယ်ခဏကျွန်တော်ပြောစာချုပ်စာတမ်းကိစ္စစာရွက်စာတမ်းကိစ္စယုံကနာကိစ္စအစိုးရနဲ့ပတ်သက်တဲ့ကိစ္စတွေခက်ခဲနေတာရောပြန်လည်ပြီးတော့အဆင်ပြေလာနိုင်တယ်ဥပမာအိမ်ဝယ်မယ်စာချုပ်မရသေးတဲ့လူတွေစာချုပ်ရမယ်စာချုပ်ထိုးတဲ့ကြံ့ကြတဲ့လူတွေစာချုပ်ကိစ္စရည်နဲ့ပတ်သက်ပြီးအောင်မြင်နိုင်မယ်ယုံကနာကိစ္စရည်နဲ့ပတ်သက်ပြီးရင်ဆိုင်နေရတာရှိနိုင်မယ်လုပ်ငန်းကိစ္စမှာရောဂါကိစ္စတွေမှာခက်ခဲနေတာရဲ့အဆင်မပြေဖြစ်နေတာတောက်ကြသားသမီးတွေပြန်လဲပြီးတော့အဆင်ပြေလာနိုင်တယ်။ဒါဆိုရင်တော့အားကောင်းလာပါတော့။ငွေကြေးကိစ္စတွေနဲ့ပတ်သက်တဲ့အပိုင်းတနည်းအားဖြင့်ပြောရင်ငွေကြေးကိစ္စတွေနဲ့ပတ်သက်ပြီးကံကောင်းနေတဲ့အခြေအနေပိုင်းခြားတစ်ခုလို့တောက်ကြသားသမီးတို့ဖတ်မအောင်ဆုံးခေါ်ကြပေးချင်ပါလေ။ဘယ်ကနေကံကောင်းလဲလို့ပြောရင်လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးကံကောင်းနေခြင်းဖြစ်ပါလေ။ပတ်စံအောင်တခြားနည်းလမ်းနဲ့မမျှော်လင့်ပါနဲ့တောက်ကြသားသမီးတွေကိုလုံးမကိုရမှာသူများစီမှာငွေချိမဲ့ကိစ္စတွေသူများစီမှာအကူအညီတောင်းတဲ့ကိစ္စတွေဝေးဝေးကရှောင်ပါစကားအဖတ်တင်တာပဲရှိမယ်တောက်ကြသားသမီးတွေလက်ကိုတေးသေးချာချာဖိစီးပြီးလုံးမယ်ဆိုအလောက်ကရရှိလာတဲ့အကျိုးမြတ်အလောက်ကရရှိလာတဲ့ငွေကြေးကိစ္စနဲ့ကိုယ့်အကိုပြေးလဲမယ်ဆိုတော့ကိုယ့်အားကိုယ်ကိုပါတခြားလူနှကောင်းပေါက်နဲ့အသက်မရှူပါနဲ့တခြားလူငွေကြေးနဲ့အလုံးလောက်ရမယ်တခြားလူရဲ့ပတ်စံနဲ့အလုံးလောက်ရမယ်ဆိုတောက်ကြသားသမီးတွေဘလုံးမအဆင်မပြေဘူးအဲ့တော့ကိုယ့်ခွန်အားကိုယ့်ငွေကြေးနဲ့ကိုယ်လုံးဆောင်ပါသူများမရတော့မို့မမြော်ကိုပါနဲ့သူများနှကောင်းပေါက်နဲ့တက်မရှူပါနဲ့ကိုရှိလာနဲ့ကိုလောက်ပါဒါဆိုရင်အောင်မြင်မှုကိုကောင်းတယ်သူများငွေနဲ့သွားလောက်ကောင်မှာပို့ပြီးတော့ရှုံးသွားပြီးတော့မဆက်နိုင်မှအကျွေးတင်တာမျိုးဖြစ်တတ်တယ်ဒါကြောင့်မလို့တောက်ရသားသမီးတွေလာမဲ့ဆယ်လပိုင်းမှာဘဒူရပဲကိုကိုငွေထုတ်ပြီးထုတ်ပြီးငါငွေနေလောက်ထားပါဟာနောက်မှပြန်ပေးလေးရပါဆိုလုံးဝလုံးဝမယူပါနဲ့ကြေတနာတော့ဖြစ်သွားနိုင်တယ်နော်โอเคจ้ามาอีกเคสอะไรเนี่ยปะทะได้อป้ายมาတော့ตอกจาตาตะมี้ที่ไก่ดันยาอเนจิงยัดฉิลาได้เลยဥမာ6รอบที่ไก่ดาမျိုးလက်ที่ไก่ดาမျိုး6รอบข้าวดาမျိုးလက်ข้าวดาမျိုးสาธิฉิเล่เนี่ยปะทะပြီးတော့ที่ไก่ดันยาကျွန်တော်တို့ยัดฉิตัดပါတယ်ဥမာဓာชะดาဖြစ်အတ်ชะดาဖြစ်ပေါ့ဗျာဒီလိုပေါ့เนาะฉิตောက်လက်ญาจิงที่ไก่မှုยัดฉิตัดတယ်အဆောက်အအုံဘင်းဆိုင်ပါตรีလက်ทาวရေချုပ်ကန်ကနေຫມောက်လဲပြီး6รอบข้าวလဲดาမျိုးလက်ခောက်လဲတာမျိုးဖြစ်တတ်တယ်ချော်လဲတာမျိုးမူးရည်နေတာကိုသတိမထားပဲပြေးပြီးတော့မှောက်လဲတာမျိုးစဖြစ်ပေါ့နော်ဒီလိုအက်ဆစ်တက်ပေါ့ချစ်တက်ပါတယ်ဒါကြောင့်နမောနမိတ်မနိုင်ပါနဲ့သွားသတိလာသတိသတိကပ်ပါသတိလွတ်သွားတဲ့ခဏမှာကိုယ့်အတွက်ဒဏ်ရာတစ်ခုခုရသွားနိုင်တာမျိုးတောက်ကြသားသမီးတွေကြုံတွေ့လာရနိုင်ပါတယ်အခြေအေးကိစ္စတောက်ရသားတွေအမှန်တရားရေးကြည့်ရတောက်ရသားသမီးတွေအတွက်အခြေအေးကိစ္စတောက်ရသားသမီးတွေအခြေအေးကိစ္စတွေမှာကိုပြိုးခဲ့တဲ့ပန်းကိုစိုက်ခဲ့တဲ့အတီးကိုပြန်ကူရမယ်အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါလေကိုလုတ်ခဲ့တဲ့ကောင်းရင်ဆိုးခြင်းဟာဆယ်လပိုင်းမှာကိုပြန်ခံစားရမယ်အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါအဲ့တော့ကိုယ့်ကိုပြန်သုံးသက်ပါအခြေအကိစ္စကကိုကောင်းတာလုတ်ခဲ့လားကိုဆိုးတာလုတ်ခဲ့လားဆိုတော့ကိုယ့်ကိုပြန်သုံးသက်ပါတောက်ကြသားသမီးတွေကိုကောင်းတာလုတ်ခဲ့မယ်ဆိုရင်တော့အခြေအကိစ္စကကံကောင်းတယ်လို့ကျွန်တော်ဟောချင်ပါတယ်ကိုဆိုးတာလုတ်ခဲ့မယ်ဆိုရင်တော့လာမယ့်ဆယ်လပိုင်းမှာအခြေအကိစ္စကံမကောင်းပါဘာလဲဆိုတော့ကိုစိုက်တဲ့အတီးကိုပြန်ရုပ်သိမ်းရမယ်အချိန်ဒီဖြစ်တဲ့အတွက်ကြောင့်လို့ကိုဘက်ကကောင်းခဲ့တယ်ဆိုလို့ရှိရင်သူ့ဘက်ကပြန်လဲပြီးတော့ကောင်းမယ်
ကိုဘကစိုးခဲ့တယ်ဆိုရင်သူ့ဘက်ကလည်းပြန်လှည့်ပြီးတော့စိုးမဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်ဒီဆယ်လပိုင်းမှာတောက်ကြသားသမီးတွေဖြစ်ပြက်သွားတဲ့အရာတိုင်းမှာဘာရတရားမှကုလို့မရဘူးရီစားနဲ့အစင်မပြူရီစားနဲ့ကွဲသွားတဲ့တောက်ကြသားသမီးတွေဘာရတရားမှလည်းကုလို့မရလို့ဘာအစီရင်နဲ့လည်းလုပ်လို့မရဘူးအပြီးပြန်ကြက်ပါပဲနော်ဒါကြောင့်မလို့ကိုယ့်ရဲ့ကောင်းခြင်းဆိုခြင်းရုပ်သိမ်းရမယ့်အချိန်ဒီအပိုင်းခြားတစ်ခုရောက်နေပြီလို့ကျွန်တော်တောင်းတပြီးဟောကြားပေးချင်ပါတယ်အဆစရေဟာသတိထားပါမကောင်းဆိုရင်ကိုချစ်သူပေါ်ပြန်ကောင်းလိုက်တော့ကြပြက်နေအောင်ပဲကိုလောက်ခဲ့တဲ့အသီးပွင့်လေးကိုစိုက်ခဲ့တဲ့အသီးပွင့်လေးပြန်ရုပ်သိမ်းရမယ်နော်အခြေအကိစ္စနဲ့ပတ်သက်ပြီးပြောခြင်းဖြစ်ပါတယ်အဲကျွန်တော်တို့အိမ်တော်ရေးကိစ္စတွေနဲ့ပတ်သက်တဲ့အပိုင်းဟောကြားပေးချင်ပါတယ်အိမ်တော်ရေးကိစ္စတွေနဲ့ပတ်သက်တဲ့အပိုင်းမှာတော့တစွတ်တိုးတယူကန်လှုပ်ဆောင်မှုတွေရှောင်ခြင်းပါမိမိရဲ့အိမ်တော်ဘက်နဲ့မိမိနဲ့တိုင်ပင်ဆွေးနွေးပြီးတော့မိမိအိမ်တော်ဘက်ခွင့်ပြုချက်ရမှလှုပ်ဆောင်ပါနောက်ဆုံးများဗီဒီယိုမေးတာအစကိုယ့်ရဲ့အိမ်တော်ဘက်နဲ့တံပေးပြီးတော့ဗေဒင်မေးကိုကဗေဒင်မေးတဲ့ကိုယောက်ျားမသိပဲနဲ့မေးလိုက်ကမှယောက်ျားနဲ့ပြဿနာဖြစ်လို့မျိုးဖြစ်တတ်တယ်ပေါ့နော်။ဘာလို့လို့ကိုရဲ့အိမ်တော်ဘက်နဲ့ကိုတိုင်ပင်ပါဆွေးနွေးပါညှိနှိုင်းပါတုံ့တက်ပါပြဿနာဖြစ်လဲအတူတူနော်။ကောင်းလဲအတူတူမကောင်းလဲအတူတူပေါ့နော်။စသဖြင့်ဒီလိုဖြေရှင်းမယ်ဆိုရင်တော့အိမ်တော်ကြီးနဲ့ပတ်သက်ပြီးတော့အားကောင်းမယ်။အဲ့တော့ကိုရဲ့အိမ်တော်ဘက်မသိတာတွေမလုပ်ပါနဲ့ပြဿနာဖြစ်တတ်ပါလေ။နောက်တစ်ခါကိုရဲ့မိသားစုနဲ့သူခရီးသွားတာမျိုးတွေဖြစ်တတ်တယ်နော်ခရီးသူခရီးရှိညာညာနေဖျားဘူးခရီးစသဖြင့်ကိုရဲ့မိသားစုနဲ့သူခရီးသွားတာမျိုးတွေအားကောင်းနေတဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်တယ်ကိုရဲ့မွေးရည်ပြင်ပြရတာမျိုးလည်းဖြစ်နိုင်တယ်ပေါ့နော်ဒါကြောင့်မလို့အပျော်ဖီးထောက်ဖို့တဲ့ကြိုးစားထားမယ်စဉ်းစားထားမယ်တိုင်ပင်ထားမယ်အောင်မြင်မှုကောင်းနေရရှိလာမယ်တကယ်လို့ကိုခရီးမသွားဖြစ်ရင်တော့ကိုရဲ့အိမ်ကိုဧည့်သည်ရောက်လာတယ်ပဲရဝေးရဧည့်သည်အဲ့တော့ကိုဧည့်သည်သွားလို့မလားသူများဧည့်သည်ကိုကိုဧည့်ခံမှာကြိုက်တာယူတောက်ရတာသမီးနီးနော်အဲ့တော့ကိုခကြီးမသွားရင်ကိုယ့်ရင်ဧည့်သည်ရောက်လာမယ်။ဟုတ်ပြီနော်။အဲ့တော့ကိုခကြီးသွားပြီးတော့ဧည့်သည်သွားတော့ကိုအဲ့ပြန်ခံနေရရင်ဒီအခုခေတ်ကုန်စင်းလုံးနေလဲဆိုအဆင်မပြေဘူး။ Okay နောက်တော့ကျွန်တော်တို့ရဲ့တောက်ကြတာသမီးတွေရဲ့ဝန်ထမ်းတွေနဲ့ပတ်သက်တဲ့အပိုင်းဖြစ်ပါတယ်။ဝန်ထမ်းတွေကြာနေတဲ့ကတ်ကကျွန်တော် The Justice တရားစီရင်ရေးကတ်ကြာနေပါတယ်။တရားစီရင်ရေးကတ်ဖြစ်နေတဲ့အတွက်ကြောင့်မလို့တက်နိုင်ဆိုလုပ်ငန်းခွင်နဲ့ပတ်သက်ပြီးတော့ပြဿနာနေအောင်နေထိုင်ပါ။ပြဿနာတစ်ခုခုဖြစ်တယ်ဆိုလို့ရှိလို့ရှိရင်ကိုယ့်ဘော်ကိုကြည်လေးတဲ့ပြည်တန်တွေအလုတ်ထွက်ရတာဒီဖြစ်လာနိုင်တယ်။ဒါကြောင့်မလို့ပြည်တနာအရှုပ်ရှင်းကင်းအောင်နေထိုင်တာကဝန်ထမ်းတွေအတွက်အကောင်းဆုံးဖြစ်နိုင်မယ်။သူများပြည်တနာကြားလဲဝင်မပါပါနဲ့။ကိုယ့်ရဲ့ပြည်တနာလည်းမဖြစ်အောင်နေထိုင်တာပိုကောင်းပါရဲ့။ပြည်တနာဖြစ်မယ်ဆိုခါတိုင်းလရနေမှတူပဲဒီလဟာကိုယ့်ရဲ့ပြည်တနာအကြီးကျယ်တောက်လျှောက်ဖြစ်သွားတတ်ပါရဲ့။ဒါကြောင့်မလို့ကျွန်တော်တို့နှစ်ဆမှာနှစ်ဆပါတော့ဖြစ်တယ်။လဆမှာအဆကောင်းမှာအနောက်တေချာဆိုတဲ့အတိုင်းပဲလဆမှာပြည်တနာမဖြစ်နိုင်အောင်နေပါ။တကယ်လို့ပြည်တနာဖြစ်တယ်ဆိုရင်ပြည်တနာတောက်လျှောက်ဖြစ်သွားနိုင်တဲ့အတွက်ကြောင့်မလို့ကြနေတဲ့ကတ်ကပြဿနာဖြေရှင်းရမယ့်ကတ်ပြဿနာအရှုပ်ရှင်းနဲ့ဝေပါမယ်ဆိုတဲ့ကတ်မျိုးဖြစ်နေတယ်။တရားစီရင်ရေးကတ်ဖြစ်နေတယ်။ဒါကြောင့်မလို့ပြဿနာနဲ့နည်းအောင်နေထိုင်ပါကိုယ့်ဘက်ကအနေမှန်အောင်နေထိုင်ပါကိုယ့်ဘက်ကအနေမှားတယ်ဆိုရင်တော့အလုတ်ထွက်သွားတဲ့အထိဖြစ်သွားနိုင်တယ်။နော်။အရှုပ်ရှင်းကြားထဲမှာကဲအောင်နေဖို့တော့အရေးကြီးတယ်။နောက်ဆုံးကြံရှိတဲ့စနေသားသမီးကြီး။စနေဒီတိတ်ကတ်မကောင်းဆဲလာပိုင်းနဲ့ပါ။ကြနေတဲ့ကတ်တွေအကုန်လုံးကအစိုးဘက်ကိုဥတီပြီးသွားနေတဲ့ကတ်မျိုးတွေဖြစ်တယ်။အမလုတ်ပိုက်ကိစ္စတွေနဲ့ပတ်သက်ပြီးတော့အဲကျွန်တော်တို့ဆိုရှယ်နစ်နာမှုတွေငွေကြေးအဖြစ်ဆိုရှယ်နစ်နာမှုတွေရှိလာနိုင်တယ်။နောက်တစ်ခါလွဲမတော့ဆုံးပြတ်ချက်လွဲမတော့လုဆောင်မှုတွေကြောင့်ကိုယ့်ရဲ့လုပ်ငန်းကိစ္စတွေမှာထိခိုက်နေတာဆိုရှယ်နယ်နဲ့ဖြစ်တတ်တယ်။နေရာထိုင်ခင်းအဆင်မပြေတာမျိုးနေရာထိုင်ခင်းအပြောင်းအရွှေ့ပြုလုပ်တာမျိုးတွေနဲ့ပတ်သက်ပြီးတွေ့ကြုံလာမယ်။အဲကိုယ့်ရဲ့လုပ်ငန်းကိစ္စတွေနဲ့ပတ်သက်တဲ့အရာတိုင်းဟာအစိုးဘက်ကိုဥတီသွားနေတဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်တယ်။လုတော့လုနေတယ်စိတ်ပင်ပန်းပြီးတော့လုနေရတယ်။လုတော့လုနေရတယ်ကျွန်တော်တို့ဘယ်လိုပြောအောင်လဲ။အစင်မပြေမှုများစွာနဲ့အလုပ်လုပ်နေရတယ်။ကိုယ့်ဟာကိုယ်ရက်တည်ဖို့အတွက်အနိုင်နိုင်လှုပ်ဆောင်နေရတဲ့အခြေအနေပိုင်းခြားတူ။ဒါကြောင့်မလို့တခြားကိစ္စတွေတိတ်မစင်းစားပါနဲ့။သူများကကူညီမယ်ဟိုလှုပ်လှုပ်မယ်ဒီလိုလှုပ်မယ်မလုပ်ပါနဲ့နော်။ဘာလဲဆိုတော့စနေသားသမီးတွေကိုယ့်ဟာကိုယ်အနိုင်နိုင်တွားနေရတဲ့အချိန်မှာမလိုလားတဲ့အပူတွေမလိုလားတဲ့ပြဿနာတွေမလိုလားတဲ့အလုပ်တွေမလုပ်ပါနဲ့။ကိုယ့်ဟာကိုယ်တေချာအာရုံစူးစိုက်ပါ။မှန်တယ်ပြောမယ်ဆိုတော့ကိုယ်ပိုင်လုပ်ငန်းတွေမှာအမှန်တအားနေတာတော့တွေ့ရပါတယ်။နောက်တစ်ခါငွေကြေးကိစ္စစနေသားသမီးတွေကျွန်တော်တို့ငွေကြေးကိစ္စတွေနဲ့ပတ်သက်တဲ့အပိုင်းပါငွေကျွန်တာမျိုးတွေဖြစ်တတ်ပါတယ်လုပ်ငန်းကိစ္စမှာငွေကျွန်တာမျိုးတွေเนาะအဲကို့မှာရှိနေတဲ့ငွေကြေးကိုတက်ဝက်လောက်ပဲရင်းနှီးပြီးတော့လှုပ်ဆောင်ပါအာရှိနေတဲ့ငွေကြေးတွေအကုန်လုံးရင်းနှီးညှို့နှံပြီးတော့လှုပ်ဆောင်မယ်ဆိုလို့ရှိရင်လွဲပါတော့လှုပ်ဆောင်မှုတွေဖြစ်ပေါ်တတ်တယ်ပေါ့เนาะဒါကြောင့်မလို့ကို့အိုးကို့ဆန်ကို့တိုင်းတာပြီးတော့စနေသားသမီးလှုပ်ဆောင်ပါငွေကြေးကြက်တဲတဲ့အပိုင်းခြားတစ်ခုဖြတ်တတ်ရမယ်เนาะဒါကြောင့်မို့စနေသားသမီးတွေကိုယ့်လက်ထဲမှာအတက်နိုင်ဆုံးငွေကိုအမြဲတမ်းသိမ်းထားပါရှိတယ်များအကုန်ပုံပေါ်ပြီးလောက်တာမျိုးရှိတယ်များအကုန်လုံးပုံပေါ်ပြီးထုတ်တာမျိုးမလုပ်ပါနဲ့ငွေပြန်ရှားရတာအမှန်တကယ်ခက်ခဲပါတယ်เนาะ
ပြီးတော့ငွေကြေးကိစ္စတွေနဲ့ပတ်သက်ပြီးတော့ပူပင်ဖြစ်တာတွေငွေကြေးကိစ္စတွေနဲ့ပတ်သက်ပြီးတော့ကိုယ့်တက်ဆိတ်ရှုပ်စရာတွေတွေးကြုံလာတတ်တယ်ဒါကြောင့်မို့စနေသားသမီးတွေကိုယ့်လက်ထဲမှာအမြဲတမ်းငွေမပြောင်းထားပါနော်ကိုယ့်လက်ထဲမှာငွေကြိုက်ထားပါမချီးပါနဲ့မကားပါနဲ့မဝယ်ပါနဲ့ဝယ်စရာရှိတဲ့ပစ္စည်းတွေလည်းမဝယ်ပါနဲ့ခဏထားတာပါနော်လက်ထဲမှာငွေကုန်ပြီဆိုလို့ရှိရင်ဝယ်ဝင်ဝင်မလာတော့ဘူးအဲ့တော့စနေသားသမီးတွေလုံးစရာရှိရဆိုရင်တော့ထိမ့်ပြီးလုံးထိမ့်ပြီးလုံးနော်အကုန်ပုံသွားပဲကျမကြီးစနေသားသမီးတွေစိတ်မကောင်းဘူးဗျာကျမကြီးလည်းစနေသားသမီးတွေအားနေနေတာတော့ပြီးတွေ့ရတယ်အမျိုးသမီးယောဂအားနေပါတယ်သွေးသားပိုင်းနဲ့ပတ်သက်ပြီးတော့အားနေတာတွေ့ရပါတယ်ဒါကြောင့်လို့အမျိုးသမီးယောဂသွေးသားပိုင်းနဲ့ပတ်သက်ပြီးတော့သွေးသားပိုင်းဆိုတော့မိန်းကလေးပဲပြောတာမဟုတ်ဘူးเนาะယောက်ျားလေးကြီးလည်းပါတယ်သွေးတိုးတို့เนาะပြီးတော့သွေးမတက်တာတို့เนาะသွေးမင်လေးမင်စသဖြင့်ဒီလိုမျိုးတွေနဲ့ပတ်သက်ပြီးတော့အားနေတယ်ဒါလေးကိုတော့ဂရုစိုက်ပါအဲသွေးသားပိုင်းနဲ့ပတ်သက်ပြီးတော့အားနေတယ်အမျိုးသမီးယောဂနဲ့ပတ်သက်ပြီးတော့အားနေတယ်ဒါလေးကိုတော့အတက်နိုင်ဆုံးစင်ကျင်စီခြင်းနဲ့နောက်တစ်ခါကျွန်တော်တို့ဒီဖြစ်ပြီးသားယောဂဟောင်းတယ်ပေါ့နော်အရင်တော့ဖြစ်ခဲ့တဲ့ယောဂအရင်တော့ဟိုဒဏ်ရာရထားတဲ့နေရာဒဏ်ရာပြန်ရတာမျိုးအရင်တော့ဖြစ်ခဲ့တဲ့ယောဂပြန်ဖြစ်တာမျိုးဖြစ်ပေါ်တတ်ပါတယ်စနေသားသမီးတွေကြမ်းမကြီးကိစ္စတွေနဲ့ပတ်သက်ပြီးတော့နည်းနည်းအားနေတယ်ဒါလေးကိုတော့ဘယ်လိုဆိုင်စင်ကျင်စီခြင်းပါလဲနောက်တစ်ခါကျွန်တော်အခြေအကြီးကိစ္စတွေနဲ့ပတ်သက်ပြီးတော့မိတဲ့တုံးမဲ့အချင်းပြပဲကြာနေတဲ့ကတ်အဖြစ်ပြောမယ်ဆိုလို့ရှိရင်ကျွန်တော်ဒုတ်ပရင်ကတ်ကြာနေတယ်။ဘာမှမဟုတ်ရပြက်နာတေးတေးပွဲပွဲလေးနဲ့တယောက်နဲ့တယောက်အဆင်မပြေဖြစ်နေတာ။ပြက်နာကြီးကြီးမားမားလားဆိုတော့လေပြက်နာကြီးကြီးမားမားမဟုတ်ဘူးစနေသားသမီးကြီးနော်။ဒီပြက်နာတေးတေးလေးတွေတေးတေးလေးနဲ့တယောက်နဲ့တယောက်အထင်ငော့တယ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 ်မကြာခဏဆုံးလို့ဖြစ်နေတယ်။သွားတာသွားနေတာနော်။ကိုအားနဲ့ချက်သူ့အားနဲ့ချက်တယောက်နဲ့တယောက်နေပြီးတော့ပြောနေတဲ့အတိုင်းပဲနော်။ကိုမားပြီဆိုရင်ကိုအမားကို तू ဖိပြော तू မားပြီဆိုရင် तू အမားကို तू ဖိပြောဒါကြောင့်မို့စနေသားသမီးကြီးလာမဲ့ကျွန်တော်တို့ဒီဆဲလာပိုင်းတစ်ပိုင်းမှာမိတောက်မီလီယံကျားမှာကောက်ကုန်နေရခြင်းဖြစ်တဲ့အတွက်ကြောင့်မလို့အခြေအကျိစမှာပူပင်မှုတွေစိတ်ညစ်မှုတွေနဲ့အတူဆဲလာပိုင်းကိုဖျက်ကျော်နေရမယ်။အရန်ကောင်းနေတဲ့ဇာတာထဲမှာပြတ်သားနေတာမျိုးတော့မဟုတ်ဘူးပေါ့နော်။ဒါပဲပြောအဆိုးဆုံးလားဆိုတော့အဆိုးဆုံးတော့မဟုတ်ပါဘူးနော်။ထိမ့်ထိမ့်တိမ့်တိမ့်နေမယ်ဆိုရင်အခြေအကျိစမှာထိုက်တဲ့လောက်ကံကောင်းမှုရရှိစေပါလေ။စနေတွေဘလို့ဖြစ်လို့နောက်ဆုံးပိတ်မှာတော်တော်ကြီးကိုကတ်တည်ဆိုးနေရတယ်အိမ်တော်ကြီးနဲ့ပတ်သက်ပြီးကြာနေတဲ့ကက်ကကျွန်တော်ဒတဝါကက်ကြာနေတယ်ဒီကက်ကခင်ဗျားတို့ပုံမှန်မြင်တဲ့အတိုင်းပဲမိုးကြိုးတစ်ခုဟာမျောစင်ကြီးတစ်ခုပစ်ချပြီးတော့ယောက်ျားလေးနဲ့မိန်းကလေးနှစ်ယောက်ဟာမျောစင်ပေါ်နေပြုတ်ကျနေဆိုတော့နမိတ်ပုံရိပ်ကိုဖော်ပြနေတယ်အိမ်မှာမီးလန့်တာတွေမီးလောင်တာတွေလျှက်စစ်ဝိုင်ယာရှော့ဖြစ်တာတွေနော်လျှက်စစ်ပစ္စည်းတွေနဲ့ပတ်သက်ပြီးအကျုံးမပေးတာဖြစ်တတ်တယ်ဂျားလူတူဦးတယောက်ကြောင့်လင်များချင်းတွေးကြွေးတာလင်များချင်းစကားများတာနဲ့ပတ်သက်ပြီးတွေးကြုံလာမဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်ဒါကြောင့်မလို့အိမ်တော်ကြီးကိစ္စရင်းနဲ့ပတ်သက်ပြီးတော့အထူးကိုယူဆိုင်ဖို့အတွက်လိုအပ်ပါတယ်အခက်မသိရင်လင်များကွဲတာကွာတာဒီချိန်မှာဖြစ်သွားနိုင်ပါတယ်အဲ့တော့အဆအဆရရအိမ်တော်ကြီးကိုယူဆိုင်ပါကျွန်တော်အစိုးရတိတ်အများကြီးမဟုတ်ချင်ပါဘူးအဲ့တော့ကတ်နမိတ်ပုံရိပ်နဲ့ကျွန်တော်ပြောတာနဲ့ဆိုမိတ်ဆွေတို့စနေသားသမီးတွေဘယ်လိုစင်ချရမလဲဆိုကိုယ်တိနိုင်ပါတယ်နော်အဲ့တော့ပြောချင်တာကတော့ဂျားလူတွေဝင်ပါတာမျိုးစင်ချပါမထင်မှတ်ထားတဲ့ပြဿနာမထင်မှတ်ထားတဲ့ကိစ္စတွေကြောင့်လေပြားချင်းဂျားထဲမှာနှိလို့မရတဲ့ဒီဖြစ်သွားနိုင်တယ်။အဲ့ဒါလေးကိုဂရုစိုက်ပါ။အိမ်မှာမီးလောင်တာမီးလန့်တာဝိုင်ယာရှော့ဖြစ်တာလျှက်စစ်ပစ္စည်းတွေနဲ့ပတ်သက်ပြီးအကျိုးမပေးတာတွေခဏခဏဆိုလို့တွေးကြုံလာတတ်တယ်။လျှက်စစ်ပစ္စည်းကြောင့်စိတ်ညစ်ဆိတ်ချတာလည်းဖြစ်လာနိုင်တယ်။ဒါလေးကိုတော့ဂရုစိုက်ဖို့လိုအပ်ပါတယ်။စနေသားသမီးတွေနောက်ဆုံးကြာနေတဲ့ကတ်ကကျွန်တော်နံပါတ်၈ဆွတ်ဆွားရှင်ကတ်ကြာနေတယ်။ဒါဝန်ထမ်းတွေကိုပုံစံပြုနေတဲ့ကတ်ဖြစ်ပါတယ်။လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးစီကန်းပိုင်းနဲ့ပတ်သက်ပြီးတော့မိမိနဲ့အဆင်မပြေတာမျိုးလုပ်ငန်းကချမှတ်ထားတဲ့စီကံလုပ်ငန်းကထုတ်ပြန်ထားတဲ့စီကံတွေနဲ့ကိုယ်နဲ့မကန့်ညီတာမျိုးတွေအနေချင်းတွေ့ကြုံလာမဲ့အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်။ထို့တော့ဘာအကောင့်နေလဲလို့ပြောမယ်ဆိုလို့ရှိရင်တော့အထက်လူကြီးတွေနဲ့အဆင်မပြေဖြစ်နေတာတွေပြန်လဲပြီးတော့အဆင်ပြေလာနိုင်တဲ့အခြေအနေပိုင်းခြားတစ်ခုဖြစ်တဲ့လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးတော့ပြောင်းဖို့ရွှေ့ဖို့အတွက်အလုပ်ချောက်ဖို့အတွက်စူးစမ်းနေတဲ့လူတွေတော့ကတော့အလုပ်ကန့်ခွင့်လန်းကောင်းကိုရရှိလာမယ်။အခုအလုံးရှောက်မယ်ဒီဆယ်လပိုင်းမှာအလုံးမရှိလို့အလုံးရှောက်မယ်အလုံးရှောက်မယ်ဆိုရင်တော့ကိုယ့်အတွက်လုပ်ငန်းအသင့်ရရှိဖို့အတွက်အမတန်လွယ်ကူတယ်အလုပ်ခန့်ဖို့အတွက်အမတန်လွယ်ကူနေတဲ့အခြေအနေပိုင်းခြားတစ်ခုဖြစ်တယ်တို့တော့လက်ရှိအလုပ်လုပ်နေရတဲ့လူတွေတော့ကတော့လုပ်ငန်းမှာချမှတ်ထားတဲ့စီမင်းစည်းကမ်းနဲ့ကိုယ့်ရဲ့လက်ရှိအခြေအနေနဲ့မကိုက်ညီတာမျိုးတွေကြောင့်ခဏခဏဆိုလို့လုပ်ငန်းခွင်တွေမှာပြဿနာလေးနည်းနည်းတက်တာမျိုးတွေနဲ့ပတ်သက်ပြီးတွေ့ကြုံလာမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်သူကစွမ်းအားရှင်ကဖြစ်တဲ့အတွက်ကြောင့်မလို့ခင်ဗျားတို့အကောင်းဆုံးကြော်ဖြတ်နိုင်ပါမယ်လို့ပြောလဲပါတယ်โอเคအားလုံးပဲဒီလောက်နဲ့ဂျင်းနဲ့လောက်မယ်လို့ထင်ပါတယ်အားလုံးပဲကိုကြီးကျမ်းမာခြင်းစိတ်အချမ်းသာခြင်းနဲ့ပြည့်စုံကြပါစေ